မစိကတိုက်တဲ့ပုဂ္ဂိုလ်ဆိုတာလောကမှာရှိတယ်ဘယ်ပုဂ္ဂိုလ်မျိုးလဲဘုရားကိုယ်တိုင်အဖြေထုတ်ပြတာဣဒ္ဓဗိကခွေဧကိသောပုဂ္ဂလောဟိနောဟောတိတိလေနသမာဓိနာပညာယယသဗျာတော့အဓိကအရေးချင်းတွေကိုဖော်ထုတ်တာနော်အဓိကအရေးချင်းတွေကိုဖော်ထုတ်တာသီလဘက်ကချိန်လဲကိုယ့်တဲ့အောက်တန်းကြတယ်ကိုကငါးပါးသီလလုံသေးတယ်သူကမလုံဘူးနှစ်ပါးတောင်မလုံဘူးသုံးပါးတောင်မလုံဘူးနော်ကိုကမှငါးပါးသီလလုံသေးတယ်သူကမလုံဘူးကိုယ့်တဲ့အောက်တန်းကြတယ်ကိုကမှဥပုသ္ဆောင်တယ်သူကတခါမှဥပုသ္ဆောင်ဟာကိုချင်းသီလကြည့်လိုက်ရင်ကိုယ့်တဲ့အောက်တန်းကြစိတ်ဓာတ်တည်ငြိမ်မှုနဲ့ကြည့်လိုက်ရင်လဲကိုယ့်တဲ့အောက်တန်းကြအသိပညာထင်တာတွေသာဆွတ်ပြောတာကိုသိတာလောက်တောင်သူမသိဘူးဆိုလို့ရှိရင်ဟောကိုယ်တည်းအောက်တန်းကြအဲ့ဒီပုဂ္ဂိုလ်မျိုးကိုတော့လုံးဝမစိတ်ကပ်ပါနဲ့လို့ဒါလို့ပြောတာလုံးဝမစိတ်ကပ်ဘူးလို့ဆိုတာမပေါင်းရဘူးလို့ပြောတာမဟုတ်ဘူးအညတရအနုဋ္ဌယအကျဉ်းနာထားပြီးတော့သူ့တော့ပြစ်မထားပါနဲ့လို့ပြောတာနော်သူစီကဘာတစ်ခုမှမမျောလင့်နဲ့စိကတ်တယ်ကိုးွယ်တယ်ဆိုတာမလုပ်နဲ့အကျဉ်းနာထားပြီးသူ့ကိုကောင်းစားစေခြင်းနဲ့ကရုဏာနဲ့တော့အတူတွဲလို့ရပါတယ်လို့သူတို့ပြောတာနော်လောကမှာတခါတခါရှင်တွဲတယ်ဆိုတာပေါင်းသင်းနဲ့ဆက်ဆံပမာတကားမှာလည်းရှိတယ်လေလူအားလေမုံဆိုးနာနီးမုံဆိုးဖြစ်တယ်တင်္ဂနာနီးတင်္ဂါဖြစ်တယ်အတူယူသွားတာကို